မင်္ဂလာပါများကျွန်တော်ဗော်နေမှာဒီကနေ့တင်ဆက်ပေးခြင်းတဲ့အကြောင်းကတော့မြန်မာတပ်သစ္စာမော်ရယ်မင်းသမီးအိမ်နိုင်ဟန်ကိုသူမရဲ့ယောက်ျားဖြစ်သူကခေါင်းကွဲအောင်ရိုက်ပြီးကလေးလူရဲဆိုတဲ့ဗီဒီယိုဖိုင်ခုတက်လာတဲ့အကြောင်းလေးပဲဖြစ်ပါတယ်။အဲဒီကိစ္စနဲ့ပတ်သက်ပြီးတော့ပရိသတ်တွေကလည်းဝေဖန်မှုအများအပြားရှိနေကြတာဖြစ်ပါတယ်ခင်ဗျာ။ငါတာငါ့ကိုငါစီလာခဲ့လေငါတာငါစီလာခဲ့လေဘေဘီလာခဲ့လို့မမစီအခုကားနဲ့လိုက်ပို့တယ်အသေးတို့ကားမောင်းတင်ပေးထားတယ်အခုအသေးတို့ကားမောင်းတင်ပေးထားတယ်အသေးတို့ကားမောင်းတင်ပေးထားတယ်အသေးတို့မိုးရွာရင်ကားနဲ့လိုက်ပို့တာအခုမရောမင်းချိလိုက်သူတို့ကားမောင်းတက်နေပြီအခုငါ license နဲ့အကုန်လုပ်ပေးထားတယ် license ကတင်မောင်းလိုက်စင်လုပ်ပေးပြီးတော့သုံးယောက်လုံးကား license လုပ်ပေးပါမယ်လို့ငါပြောပြီးသားငါတပည့်သုံးယောက်လုံးငါကား license လုပ်ပေးမယ်ပြောပြီးသားမဟုတ်ဘူးနေကောင်းကောင်းစီပဲမပြောနဲ့နေကောင်းကောင်းစီပဲမပြောနဲ့အခုငါတောင်းဒီနားလာဖို့ငါတောင်းဒီနားလာဖို့လာပြီနေငါတောင်းကိုချင်းချောက်မနေနဲ့ကလေးဆန်တော့ပြောလေကလေးကိုနေမခေါ်တိုင်းမလုံးနဲ့လေငါပြောရဲဆိုတာငါတားနော်နာဘေဘီလာမမားစီခဏလာအောင်ငါတားနော်ငါတားလက်ခလေထောင်းထောင်းပြနေလို့ငါချင်းချောက်လိုက်တာပဲရှိတာငါတောင်းငါမလုံးရဘူးနော်No, ငါမရိုက်ဘူးလားမပြောနဲ့ငါ့ကိုတံပြချေရုံသွားမှဟုတ်တယ်ဟုတ်ကြာနေရတယ်မပြောလားအဲ့ဆိုပြေးလိုက်တော့မနော်အခုဆေးရုံသွားမှာမလို့ခက်မမခက်ပရိသတ်ကြီးရဲ့ထင်မြင်ယူဆချက်ကိုလည်း comment မှာပြောခံနိုင်ပါတယ်ဆက်လက်ပြီးတော့တင်ဆက်ပေးခြင်းတဲ့အကြောင်းအရာတွေကတော့မင်္ဂလာပါများကျွန်တော် Ronnie မှာဒီကနေ့မှာတင်ဆက်ပေးခြင်းတဲ့တင်ကတော့လက်ထက်ခွင့်တောင်းခံလိုက်ရပြီဖြစ်တဲ့သွန်ဆက်ဆိုတဲ့အကြောင်းပဲဖြစ်ပါတယ်သွန်ဆက်ဟာ29ရက်နေ့မှာကြာရောက်မဲ့သူမရဲ့မွေးနေ့အတွက်အလားတပုံရိုက်ဖို့ပြင်ဆင်နေချိန်မှာချစ်သူထံကနေလက်ထက်ခွင့်တောင်းခံလိုက်ရတာပဲဖြစ်ပါတယ်ခုလိုလက်ထက်ခွင့်တောင်းခံရတာနဲ့ပတ်သက်ပြီးသွန်ဆက်ကသွန်ဆက်ရဲ့မွေးနေ့က29ရက်နေ့အဲ့တော့26ရက်နေ့ကမွေးနေ့တင်ဖို့အလားတပုံသွားရိုက်မယ်ဝတ်စုံလေးကတော့တရားပြင်ဆင်ထားတာပေါ့ဘဝရဲ့အမှတ်ရနေ့လေးတနေ့ပါကိုကိုရဲ့မွေးနေ့ဖြစ်သလို proposal လုပ်တဲ့နေ့လေးလည်းဖြစ်သွားတော့ဘွားရဲ့အမှတ်ရနေ့လေးပေါ့လို့သူမရဲ့ seminar မှာရေးသားခဲ့တာဖြစ်ပါရယ်ခင်ဗျာဆက်လက်ပြီးတော့တင်ဆက်ပေးခြင်းတဲ့ကြောင်းရလေးကတော့မင်္ဂလာခင်ဗျာကျွန်တော်ဘွားနေမှာဒီကနေ့မှာတင်ဆက်ပေးခြင်းတဲ့တဲ့ရင်ကတော့ Pancelo ရဲ့ account အသစ်ဖြစ်တဲ့ Shaman Pan ကနေ Gfat ဟာအဖမ်းခံရတာမဟုတ်ဘဲစစ်တပ်နဲ့ခံဝန်ထိုးပြီး PDF တွေကိုပေါ်အောင်လုပ်နေတာလို့ပြောခဲ့ပါတယ်အဲ့ဒီကိစ္စနဲ့ပတ်သက်ပြီးတော့လေ Gfat ကိုသူ့ရဲ့ပြည်သက်တွေကဝိုင်းပြီးတော့ဝေဖန်ခဲ့ကြပါတယ်ခင်ဗျာပရိသတ်ကြီးရဲ့ထင်မြင်ယူဆချက်ကိုလည်း comment မှာပြောခဲ့နိုင်ပါတယ်။ဆက်လက်ပြီးတော့တင်ဆက်ပေးခြင်းတဲ့အကြောင်းအရာတွေကတော့မင်္ဂလာပါများကျွန်တော်ဘော်နေမှာဒီကနေ့ညတင်ဆက်ပေးခြင်းတဲ့အကြောင်းကတော့ရန်ကုန်တိုင်းမဟမ်းမြို့နယ်မှာလူကိုတက်ပြီးအလောင်းကိုစွန့်ပစ်ခဲ့ပြီးကားကိုလူရက်သွားတဲ့ဖြစ်စဉ်ဖြစ်ပွားခဲ့တယ်လို့သိရှိရပါတယ်။မနေ့ကမတ်လ23ရက်နေ့မနက်ပိုင်းကဗဟန်းမြို့နယ်ဘိုးချိုနှစ်ရက်ကွက်နမ်းမောက်လမ်းတွင်မှာမျိုးသားတဦးရဲ့အလောင်းကိုစွန့်ပစ်ထားခဲ့တာကိုတွေ့ခဲ့ရပါတယ်။သေဆုံးနေတဲ့မျိုးသားရဲ့မိသားစုဝင်တွေနဲ့ဆက်သွယ်ရရှိပြီးတဲ့နောက်မှာအေးမျိုးသားဟာတက္ကစီမောင်းနေသူနဲ့ကားဝယ်ရောင်းလုပ်ငန်းလုပ်ကနေသူဖြစ်ပြီးချင်းမြနိုင်မျိုးနယ်မှာနေထိုင်သူဖြစ်တယ်လို့သိရှိရပါတယ်။ဆိုပါမျိုးသားဟာအခင်မဖြစ်ပွားမီမက်လာ22ရက်နေ့ညနေပိုင်းမှာနေငါနေသူပိုင်ဆိုင်တဲ့ Cherry QQ မျိုးစားရင်းနဲ့ထွက်သွားပြီးပျောက်ဆုံးနေခဲ့တာဖြစ်ပါတယ်။တည်ဆုံးသူမျိုးသားဟာလယ်ဘဲမှာထိုးသွင်းတံရဥကောင်းအကွဲတံရတွေနဲ့တည်ဆုံးနေတာဖြစ်ပြီးသူစီးနှင်းသွားတဲ့ကားဟာလည်းပျောက်ဆုံးနေတာဖြစ်ပါတယ်။လက်ရှိမှာတက်ဆိုင်ရာကအဲ့ဒီဖြစ်စဉ်ကိုစစ်ဆေးနေပြီးသူ့ရဲ့ရုပ်လောင်းကိုရန်ကုန်စေယုံကြီးရင်ခွဲရုံကိုပို့ဆောင်ခဲ့တယ်လို့သိရှိရပါတယ်ခင်ဗျာဆက်လက်ပြီးတင်ဆက်ပေးခြင်းတဲ့အကြောင်းအရာတွေကတော့အခုတခါပြောပြပေးခြင်းတဲ့အကြောင်းအရာလေးကတော့420 Sophie ရဲ့မိုးချိုးသွားအတုနဲ့လိန်ကြီးအကြောင်းဖြစ်ပါတယ်
420 soft ရဲ့ဒီတစ်ခါဆွဲတဲ့အမီကတော့ကြာမီဖြစ်နေတယ်။ကြာမှတခဲကြာ900ကြာ။ဦးဆိုင်အောင်ထွတ်ဆိုတဲ့မနှုတ်တာကြာပါပဲ။ဝီမဲ7ကတစည်းစာတင်ပြီးတော်တဲ့ကနေမြို့ပေါ်တက်လာတဲ့ဦးဆိုင်အောင်ထွတ်ဖြစ်ပါတယ်။ကြောက်မြတ်ကုမ္ပဏီလည်းမထောင်ဘူး။နိုင်ငံတော်နဲ့ဖက်ဆက်လည်းမလုပ်ဘူး။ဒါပေမဲ့ကြောက်ကြီးတွေဟာသူ့စီကိုပဲရောက်လာလေးရှိတယ်။သူကနေမှတဆင်ပြပဈေးကွက်ထဲကိုမှောင်ခုပို့ပေးလိုက်တယ်။သူဟာတိမ်ပေါင်းများစွာချမ်းသာနေပေမဲ့ဝင်နောက်ကိုတဲတဲမဲမဲလိုက်နေတယ်။အပြေးလိုက်လို့မမီရင်ကားနဲ့လိုက်တယ်။ကားနဲ့မမီရင်လေရင်လေးဒုံးပြန်နေနဲ့လိုက်မဲ့လူစားမျိုးဖြစ်တယ်။ယုံကြည်ရတဲ့သူဖြစ်လို့ရှိရင်သူကငွေတိုးချီးတယ်။စိတ်ချရရင်အပေါင်ခံတယ်။ငွေရမယ်သားဆိုရင်အရေးမကြောက်တရေမကြောက်တဲ့သူမျိုးပဲ။ဦးဆိုင်အောင်ထွက်လို့900ကျားရဲ့အမီးကိုမှစောဖေကဆွဲဖို့ကြံစီခဲ့မိတယ်။အခုဆိုရင်420 sofa တရပတိဦးဆိုင်အောင်ထွက်ရဲ့ခန်းနာထဲပါတဲ့ဧကန်ထဲမှာရှိတဲ့ဆိုဖာကြီးပေါ်မှာတောင်းထိုင်နေပြီဖြစ်တယ်။ဧကန်နဲ့ကဆိုဖာမှာထိုင်နေတဲ့ပွဲစားကိုတုတ်ထွက်တွေ့လိုက်တယ်။လုံခဲ့တဲ့တလလောက်ကနိုင်ငံခြားသားခီးတဲ့တရကိုကျုပ်စီခေါ်လာပေးသူဆိုတာကျုပ်အမှတ်ရလိုက်တယ်။အဲ့ဒီတော့ကလည်းတင်းကြောက်အချို့ရောင်းလိုက်ရတယ်။မင်္ဂလာပါကိုကြီး။ကဲအဲ့ဒါသားကြီးပွဲစားဆိုတာမျိုးကဒီလိုပဲ။ခုကြည့်နေဦးကြီးပါကြီးရွှေကျုပ်ကိုခေါ်တာတောင်းအကူကြီးရဲ့လူအကျိုက်ရမ်းတည်တဲ့ကောင်းလေဒါကြောင့်လဲကျုပ်ကတတိထားနေရမယ်လို့တွေးမိတယ်။မိစေတယောက်ကအကူကြီးတောင်းလို့ပါအကူကြီး။သူကရေသန့်ဆက်ရုံလေးခဏပေါင်ချင်လို့ပါတဲ့။ငွေဘလောက်လိုချင်တာလဲ။35ပါအကူကြီး။ပွဲစားထွက်ပြတဲ့ပိုင်ဆိုင်မှုစာရွက်စာရမ်းလေးကိုကျုပ်ကစစ်ဆေးကြည့်လိုက်တယ်။ရေသန့်ဆက်ရုံကမိသားစုတစ်နိုင်တစ်ပိုင်းဆက်ရုံလေး။ဒါပေမဲ့ဆက်ရုံအဆောက်အအုံရဲ့ညတန်ဘွေရကကိုတိမ်ပေါင်း1000ကျော်တန်နေပြီ။ပိုင်ဆိုင်မှုအထောက်အထားတွေကလည်းပြည့်စုံတယ်။ကျုပ်ရဲ့ရှိနေကိုကျုပ်လမ်းခေါ်လိုက်တယ်။ရောက်တာနဲ့တွေ့သဘောတူဂရိစာကျုပ်ချုပ်တယ်။ပြီးတာနဲ့ငွေပေးလိုက်တယ်။ကျုပ်ကတိုင်းရင်သားလေးလိန်နာထက်ရတော့မကြိုက်ဘူးကျုပ်ကိုယ်တိုင်လည်းမလုပ်ဘူးကျုပ်အပေါ်မှာဖြောင်းလိန်ဖြောင်းစားလုပ်ရင်လေပိုးထီတာတဲ့တောင်ပိုးဆိုးသွားအောင်မယ်ဦးဆိုင်အောင်ထွတ်ဆိုရက်ဘိုးတော်ကြီးကြားတကောင်ဆိုတာဆော့ဖေကတိတ်တိတာပေါ့ဒါပေမဲ့420 sofa ဆိုတာလည်းနာမည်တစ်လုံးနဲ့ပဲနေကြားမိဆွဲပြီဆိုမှတော့ကြားကိုမကြောက်လို့ပဲပေါ့ဦးဆိုင်အောင်ထွတ်ကဆော့ဖေကြိုက်တဲ့အချက်ရှိတယ်အဲ့ဒီအချက်ကလောဘကြီးတာပဲရိုးအားတဲ့လူအားနာတဲ့သူလောဘကြီးတဲ့သူအဲ့ဒီသုံးမျိုးကအလိန်ခံရဖို့လွယ်တယ်ဆိုရက်စကားရှိတယ်မဟုတ်လားလောဘကြီးတဲ့ဦးဆိုင်အောင်တို့ကိုစောဖေကတားကောင်အဖြစ်ယူလိုက်တာလဲအဆမ်းမဟုတ်ပါဘူးဒါပေမဲ့အခုဟာရုံထောင်တာမဟုတ်ဘူးကြားဖန်းတာစိတ်ရှည်မှရမယ်စနစ်ကြမှရမယ်ဒါကြောင့်လဲအစောကြီးကလေးကဇက်ကိုပြိုးထားရတာပေါ့ဦးဆိုင်အောင်တို့နဲ့ဆက်သွယ်ရအောင်ပထမဦးဆုံးနိုင်ငံခြားသားအတုတယောက်နဲ့ဝင်လုံးနဲ့ပွဲစားကတူရစ်ခေါ်လာတဲ့ပုံစံနဲ့ဝင်တာပိန့်ကြောက်နှလုံးပဲလေရှုံးမအောင်ကြောင်နှလုံးကိုပြန်ရောင်းနေတူရစ်ဆန်ဆောင်ထားတဲ့ကောင်ကိုနှိရက်ပေးပြီးကုဘုတောင်ကြံသေးတယ်သူတရအစင်ကတော့ရေသက်ဆက်အောင်ပေါင်လာပါဒါကဦးဆိုင်အောင်တို့ကိုစပြီးကျုံသွင်းတဲ့နီးပြူဟာပါပဲရှင်းအောင်ပြောရရင်မိုးချိုးသွားအကြောင်းကိုရုတ်တရက်ရှိသတင်းပေးလိုက်တာပဲဖြစ်တယ်တလှပြည့်တဲ့နေ့မှာသူ့ငွေကိုအတိုးရောအရင်ရောပြန်ပေးလိုက်တယ်အဲ့ဒီအချိန်ကျမှမိုးချိုးသွားသတင်းအခုလိုပေးလိုက်တယ်မိုးချိုးပြည့်ခံရတဲ့နေရာကမြေကြီးထဲမှာမိုးချိုးသွားရှိတယ်အဲ့ဒီမိုးချိုးသွားကလျှက်စစ်လိုင်းတန်လိုက်လိုင်းတွေကိုဖြတ်တောက်နိုင်တယ်သဘောကတော့ဖွင့်ထားတဲ့ TV တွေ Radio တွေပေါ်ကိုတင်လိုက်ရင်ချက်ချင်းရက်သွားမယ်လင်းနေတဲ့လျှက်စစ်မီးလုံးကိုထိလိုက်ရင်မီးပိတ်သွားမယ်မူချိုသွားကိုပြန်ခွာလိုက်ရင်မိပြန်လင်းမယ်ထူးခြားရှားပါတဲ့သဘောပါပဲအာကာသယင်တွေဒုံမြန်ချိုရုတွေမှာမရှိမဖြစ်အသုံးပြုရတဲ့အရာပါတူတက်တဲ့နိုင်ငံကြီးတွေမှာလျှက်စစ်ဓာတ်ဗိုလ်အားနှစ်တန်းလောက်ဖန်တီးပြီးတခွဲကန်းထဲမှာပဲမူချိုပြန်အောင်လုပ်တယ်အဲ့ဒီနည်းနဲ့မူချိုသွားထုတ်လုပ်တယ်ဒါပေမဲ့ဒေါ်လာတန်ပေါင်းရာထောင်ကြည့်ပြီးကုန်ကြတယ်မန်နိုင်ငံမှာရှေးအစဉ်ဆက်ကလေးကထိမ့်သိမ့်လာခဲ့တဲ့မူချိုသားတွေရှိတဲ့တဲ့တန်ယုံတွေကလည်းကြားဘူးတယ်ဒါကြောင့်အဆက်အသွယ်တွေလွတ်ပြီးရှားခိုင်းတယ်မိုးချိုသွားစရင်ဒေါ်လာ350ပေးမယ်ပေါ့ညီမပြီမကအလွန်ဆုံးမှာကျပ်350ပဲဈေးပေါက်တာပါကျပ်ငွေနဲ့တွက်ရင်အစတထောင်ဒီပါกว่าတယ်အဲ့ဒီလိုပြောလိုက်တော့ဦးဆိုင်အောင်ထွတ်လှုပ်လှုပ်ရှားရှားဖြစ်သွားတယ်ကျပ်350ကိုအစတထောင်နဲ့မြရတဲ့ငွေတွေကမှအရင်350ပြန်နှုတ်ရင်အမြတ်ဘယ်လောက်ရမလဲဆိုတာကိုလည်းစိတ်တက်တက်နေပုံရတယ်ဒါပေမဲ့ဒီလောကကမလွယ်ဘူးအစ်စ်တစ်ခုရှိရင်အတူကတထောင်တသိန်းရှိတယ်အခုလည်းကျွန်တော်မိတ်ဆွေကမိုးချိုသွားတရင်ရလို့လိုက်တာ50နဲ့တက်ပြီမိချေခဏကြီးချက်မှာအတုဆိုတာသိရတယ်အရာဝင်ဖြစ်လိုက်ဘူးဒါကြောင့်ဤတန်းဆက်ရုံကိုပြန်ယူလိုက်တာဒီလောက်ပါပဲဒီလောက်ဆိုဦးဆိုင်အောင်ထွက်ရဲ့အုံနောက်တဲ့မိုးချိုသွားရိစိုက်ဝင်နေလာပြီဒါကြောင့်လဲဆော့ဖေပြန်ဖို့ဟန်ပြင်တော့သူကပြောတယ်နောက်တစ်ချိန်မိုးချိုသွားတရင်ရည်ဒါကိုလဲပြောအောင်ကွာလို့ပြောတယ်တလားလောက်ကြာတော့ကျွန်တော်ဦးဆိုင်အောင်ထွက်ရှိကိုပြန်သွားတယ်အကိုကြီးချိုးပင်ကောက်နေတဲ့မှာမိုးချိုသွားတရင်ရတယ်အဲ့ဒါကျွန်တော်တို့သွားကြမလို့ချိုးပင်ခေါက်ကဘယ်မှာရှိတာလဲဦးဆိုင်အောင်တို့ကမီးတယ်ဆော့ဖီကပြုံးမိတယ်အပြစ်တော့မတင်ပါဘူးတရုတ်နယ်စပ်ရှမ်းတောင်တန်းတွေခြားကဘင်းကင်းတွေမှာ AK-47 လွှဲပြီးနှစ်ပေါင်းများစွာနေလာခဲ့တဲ့သူပဲချိုးပင်ခေါက်ဘယ်သိမလဲမနေ့တနေ့လောက်ကမှရန်ကုန်ရောက်လာတဲ့လူပြစ်ပြောစရာတော့မဟုတ်ပါဘူးကျွန်တော်ပြန်ပြောလိုက်တယ်ဘကူးတိုင်းအနောက်ကျရန်ကုန်ပြည်လမ်းမပေါ်မှာပါ
ကားနဲ့နေချင်းမြန်သွားလို့ရပါတယ်။အဲ့ဒီတော့ဦးဆိုင်ဟာတော့စဉ်းစားတယ်။စောဖေကအကျိုးအမြတ်တွေတွေ့ပြပြီးမလုံပေးတယ်။အခုဟာစပြီးလေ့လာတဲ့အစစ်မဲရှိသေးတာပါ။မိုးချွတ်သွားအစစ်တေချာမှလုံမယ်။မတေချာရင်မလုံဘူး။အရှုံးတော့မခံပါဘူး။ကျွန်တော်မိတ်ဆွေကအဆောက်အအုံကကျွန်တော်ကပဲအထားတာ။ကိုကြီးသာရှေ့ရတဲ့ရင်ငွေအတွက်လုံးဝမပူရတော့ဘူး။ကိုကြီးလည်းအကျိုးရှိမယ်။ဒါကြောင့်သာပြောတာ။အဲ့ဒီတော့မှဦးဆိုင်ဟာတွေ့ကငါလည်းလိုက်ပြီးလေ့လာကြည့်အောင်မယ်ကွာလို့ပြောတယ်။ကျိုးပင်ကောက်ကိုသူကားလေးနဲ့ထွက်ခဲ့တယ်။ကျိုးပင်ကောက်ကနေ၄မိုင်လောက်ဆက်သွားရတဲ့တိုက်နယ်မြို့လေးမှာမိုးချိုးသွားပိုင်ရှင်ကိုတွေ့တယ်။သူကလည်းလူပါမိုးချိုးသွားထုတ်မပြအောင်ရှိတယ်ရောင်းမယ်စိုက်တယ်လို့ဆက်နိုင်တယ်လို့ပြောပြီးဈေးစကားပြောတယ်။ဈေးစကားမပြောနဲ့အတိအကအစ်မဖြစ်ဖို့ပဲ။ဆော့ဖေကပြောတော့ဦးဆိုင်အောင်တော့ခေါင်းညိတ်ပြီးသဘောတူချောင်းပြောတယ်။မိုးချိုးသွားစရင်သိန်း50တိပေးနိုင်တယ်လို့ဆော့ဖေပြောတော့ပိုင်ရှင်ကသဘောတူတယ်။မိုးချိုးသွားတော့မပြအောင်နောက်တစ်ချိန်ချိန်တယ်။နောက်တစ်ခါကျတော့လည်းမိုးချိုးသွားကိုမတွေ့ရအောင်တတိယမြောက်အချိန်သွားတော့မှပဲမိုးချိုးသွားကိုထုတ်ပြရတယ်။မိုးချိုးသွားဆိုတာကကြည့်ရင်တော့အာမန်ကျင်းနေတုံးလို့လို့ကြောက်တုံးလို့လို့ထင်ရတယ်လက်တွေဆန်းတက်ပြမှာအထူးခြားဆန်းကျယ်တာတွေတွေ့ရတယ် TV ကိုဖွင့်ထားပြီးမိုးချိုးသွားတင်လိုက်တယ် TV ပိတ်သွားတယ်ပြန်ယူလိုက်တယ် TV ပြန်လာတယ်ပြန်တင်တယ် TV တန်းလေးပြတ်သွားတယ်ပြန်ယူတော့ TV ပြန်လာတယ်ဒီလိုပဲရစစ်ပန်ကဖန်ချောင်းမီးလုံးအကုန်လုံးနဲ့ဆန်းတက်ပြတယ်ဦးဆိုင်ရတော့ကဆန်းကျယ်လိုက်တာမိုးချိုးသွားအစ်ကိုခုမှပဲတွေ့ဘူးတော့တယ်တဘာဝတရားရဲ့လျှို့ဝှက်ချက်တစ်ခုပဲအဲ့ဒီနေ့မှပဲဦးဆိုင်အောင်ထွက်ရှယ်ယာ30ထည့်မယ်ပြောတယ်ကျောင်းဝယ်ကိုနောက်တစ်ပတ်တိတိမှလုပ်မယ်။ရော့မိုးချိုးသွားရော့ငွေသားပဲ။မိချီသွားဖို့တည့်ရလို့မှာစောပေဦးဆိုင်အောင်သူကိုပြောတယ်။မိုးချိုးသွားတဲ့ပတ်သက်လို့အထူးကြွကျင်တဲ့သူတယောက်ရှိတယ်။သူ့ကိုခေါ်သွားချင်တဲ့အကိုကြီး။သူကရှီဟောင်းပစ္စည်းလိုင်းကတကယ် expert ရှီဟောင်းပစ္စည်းတစ်ခုကိုကင်ကြည့်တာနဲ့ဘဲခိတ်ကပစ္စည်းသူ့သမိုင်းကြောင်းကဘလို့ကာလတန်မှုကဘယ်မြဆိုပြီးချက်ချင်းပြောနိုင်တဲ့သူကျွန်တော်တို့ခေါ်သွားရင်မမားဘူး။အော်ခေါ်ခဲ့လေပိုကောင်းတာပေါ့ဦးဆိုင်အောင်တို့သဘောတူတာလဲစောဖေရဲ့ဘိုးဘိုးရဲ့ချိတ်တယ်သွားတဲ့နေ့မှာခေါ်သွားတယ်ပိုင်ရှင်ကလည်းအရင်လိုပဲထပ်ပြီးဆန်းသက်ပြရတယ်အားလုံးအဆင်ပြေတယ်ဒါပေမဲ့ဘိုးဘိုးကဦးဆိုင်အောင်တို့ကနှုတ်ကချပြောတယ်ဦးဆိုင်အောင်တို့ထိတ်ထိတ်ပြပြနဲ့စောဖေကိုခေါ်တယ်မမဘိုးကအတူကြီးလို့ပြောနေတယ်ကွာဟာတေချာလို့လားတေချာရဲ့ကိုပစ္စည်းအတူကြီးခန်းထဲကနေ remote control သုံးပြီးလိမ့်နေတာလုံးဝမဝင်ပါနဲ့စောဖေကပိုင်ရှင်ကိုကိုရင်ဆန်းကြည့်မယ်ပြောတော့ပိုင်ရှင်ကလက်မခံဘူးတန်ဘူးကြီးတဲ့ပစ္စည်းလွတ်ပြင်းရင်ဘာမှမတန်နိုင်ဘူးလို့ပြောတယ်သူကိုယ်တိုင်မဲ့ထပ်ပြီးစံသပ်ပြရတယ်။ဦးဆိုင်အောင်တို့ကစောဖေမျက်နှာကိုကြည့်တယ်။စောဖေကခေါင်းယမ်းပြတယ်။ပြီးတော့ဝင်ပြေးသေးလို့ဆိုတဲ့အကြောင်းပြပြီးပြန်လာခဲ့ကြတယ်။ဟာအကိုကြီးကပူပူသားပါမလိုက်ရင်ကျွန်တော်တို့တော့ခံရပြီနော်။ဦးဆိုင်အောင်တို့ကပူပူကျေးဇူးရမ်းတင်သွားတယ်။ယုံကြည်အားကိုးသွားတယ်။သူ့အိမ်မှာတောင်းခေါ်ထားခြင်းနဲ့အတူပြောလိုက်သေးတယ်။ပူပူကငါညာလက်ယုံမဲ့လို့ပြောတယ်။စောဖေကတော့ဦးဆိုင်အောင်တို့ကိုရမှာပြုံးမိသေးတယ်။တကယ်တော့ကျောပင်ကောက်ကမိုးချွတ်သွားအတူပြက်သနာနဲ့ပူပူဆိုင်အောင်တို့စီချက်သွားတာဟာစောဖေကိုရိုက်ရေးတဲ့ဆံညွန့်ဆက်ွက်တည်းပဲ။ဘာမှငွေရှိရပဲဘာလို့ဆရာထည့်နေမှာလဲကုပတာဝယ်ပြီးကိုရံရောင်းမှာပေါ့အတူနဲ့မှားမှလည်းမပူရအောင်ကျွန်တော်ရှိနေတာပဲညောင်လေးပင်နေတဲ့ကမိုးချူသွားတရင်ရတဲ့အချိန်မှာဘိုးဘိုးကဥဆိုင်အောင်ထုတ်ကိုအဲ့လိုပြောခဲ့တာဟုတ်တယ်ဟုတ်တယ်တားဘိုးဘိုးပြောတာမှန်တယ်ဆရာဆိုရင်ခွဲယူနေရမယ်ဦးကကုပတာဝယ်လိုက်မယ်ရောင်းလိုက်မယ်ဆိုရင်ကျိုးမြအလုံးဦးတယောက်ထဲအတွက်ပဲဟိုတယောက်ကိုလည်းဆရာမထည့်ခိုင်းကြတော့အယောင်ဝယ်ဖြစ်အောင်ဝိုင်းကူညီဝယ်မဲ့တန်ရုံနဲ့ဆက်ပေးဦးဆောင်ကမျိုးမျိုးမြက်မြက်ရမယ်လို့ပြောလိုက်ရရရရပါလေကွာတားပြောရင်ရတယ်တုတ်တိတ်ကံကောင်းတဲ့အဆောက်အအုံရချောချောမမောပဲညောင်လေးပြမြွတ်နေတဲ့ကပထူဆိုတဲ့မြို့ကိုသုံးခေါက်တော့ရတယ်ပစ္စည်းကြည့်တယ်စမ်းသက်စစ်စေးတယ်နောက်ဆုံးပိုင်ပြီးဆိုမှစေစကားပြောတယ်ထုံးစံတန်းချက်သိန်း50ပါပဲ50မကတော့တရားဆိုလဲပြီးမှာပါမိုးချွတ်သွားရတဲ့နာလေးကိုကင်ကြည့်ပြီးကျုပ်နှလုံးသွေးတောင်တထိတ်တိုးတယ်ဘူးဆိုလဲကျုပ်တွေဝမ်းသာလို့လဲမျက်ရည်တောင်လဲနေကြတယ်ပွဲစားမမင်းကြီးသားကလည်းပြောနေပုံပဲဒါပေါ့လေအတူတထောင်အရင်တသိန်းကြားတဲ့ကရှာရှာပပရတဲ့ထူးခြားပစ္စည်းမဟုတ်လား။တန်ယုံကဝယ်မဲ့ဒေါ်လာ350ကိုမြန်မာငွေနဲ့တွက်ကြည့်မိတယ်။သိန်းပေါင်း5000နီးပါ။တော်ယုံလိုသိချေပြသွားနိုင်တဲ့ဝေပမာဏပဲ။ဒါဟာကျုပ်ဆိုင်တဲ့အပင်ကအသီးကိုကျုပ်ရတာပဲလို့စောဖေကတွေးလိုက်တယ်။ပိုင်ရှင်ကငွေချေးပြီးပြန်ခဲ့ကြတယ်။မူချိုးသွားရတာကတော့ကျုပ်ရဲ့လက်ဆွဲအိတ်ထဲမှာ။လက်ဆွဲအိတ်ကတော့တင်းတင်းကြပ်ကြပ်ဆုပ်ကင်ထားတဲ့ကျုပ်ရဲ့လက်ချောင်းထဲမှာထူးခြားစမ်းပြတဲ့မိုးချိုးသွားတကယ်ရှိလို့လားလို့မင်းစောဖေကတကယ်ရှိရလို့ပြောမယ်မြင်ရောမြင်ဘူးလားလို့ထပ်မင်းဟာမြင်ဘူးတာပေါ့တခုတောင်မကဘူးသုံးလေးခုလို့ပြောပါမယ်တန်ယုံတွေကဝဲရဲဆိုတာဟောအမှန်ပဲလားလို့ထပ်မင်းလည်းအမှန်ပါပဲအာဂါတရင်တွေမှာသုံးဖို့ထိုက်စည်းပြီးပြီးတော့ကိုဝဲနေတာအတိကျပါပဲလို့ပြောပါမယ်ပြောမှာပေါ့ဒီเจ้าရတွေကဦးဆိုင်အောင်ထွက်လို့လူတွေကိုရိုက်စားလို့ပို့သူကိုယ်တိုင်လွှင့်ထားတဲ့ကောလာဟလာတွေပဲလေမိုးချိုးသွားတယ်မကဘူးဒိုးလွယ်ပင်ကရတဲ့ဒိုးစီတို့ကြေးမဲနဲ့လုတ်တဲ့ရှီဟောင်းဟင်းတာလေးတို့ဆိုတာတွေလည်း420စောဖေရဲ့စနစ်ပြီးပဲလူနေစရာကလည်းအထူးစန်းတွေနောက်ကိုအစင်းစအစင်ကျင်မဲ့ပြီးလိုက်နေကြတာမျိုးဖြစ်နိုင်မဖြစ်နိုင်လည်းမတွေးတော့ကြဘူးလိုက်နေကြတာဒီလူတွေအားလုံး420 Sophie ရဲ့တားကောင်ဘွားကိုတနေ့မဟုတ်တနေ့ရောက်တော့မှာပဲခ
ူပဲကြည့်လေစောဖေရဲ့လှပတဲ့ဇာညွန်ကိုသူ့ရဲ့တပည့်တွေဖြစ်တဲ့မိုးချိုးသွားပိုင်ရှင်တွေနဲ့ဘဘိုးတို့ကတည်တည်တတ်တတ်ကလေးတယောက်ဆောင်ခဲ့ကြတယ်။ဒေါက်တာကြီးဦးဆိုင်အောင်သူ့ကိုဝိုင်းပြီးကျုံသွင်းခဲ့ကြတယ်။မိုးချိုးသွားအတုနဲ့လိမ့်ပြီးသိန်း50ရိုက်စားကောက်ထက်လုတ်သွားတဲ့အဖြစ်မှန်ကိုဦးဆိုင်အောင်သူ့တိတဲ့အချိန်မှာစောဖေတို့အဖွဲ့ကိုရှာတွေ့နိုင်တော့မှာမဟုတ်ပါဘူး။သူတို့ကမြည်လဲရှုတ်တတ်တယ်ပြီးတော့မိုးရဲပြန်တတ်တယ်လေ။